မင်္ဂလာပါရှင် Listeners Heaven Channel မှကြိုဆိုလိုက်ပါတယ်ကျမစာဖတ်သူမတ်စင်ဖြစ်ပါတယ်ရှင်ကျမအခုဖတ်ပြမယ့်စာအုပ်ကတော့ Father Marcian တက်ကျော်ရေးသားပြုစုသောတန်ရှင်သောမြေသူမဟုတ်ဂရိထားရမည် History of Holy Land ဖြစ်ပါတယ်အပိုင်း1ဖြစ်ပါတယ်ရှင်တန်ရှင်သောမြေသူမဟုတ်ဂရိထားရမည်စာရေးသူ၏မြေတားစကားကဘာပေါ်တွင်လေပတ်စရာလိလာစရာနေရာများစွာရှိပါသည်ခီးသွားခြင်းသည်ဘဝတုဒ္ဒတိုးစေသလိုစိတ်သက်ခွန်အားနှင့်အကြံသည့်ဉာဏ်သည့်စိတ်သည့်လူသည်လည်းဖြစ်စေနိုင်သည်ခီးသွားရန်ဝါသနာမပါခြင်းခီးသွားခွင့်မရခြင်းသည်လူတယောက်အတွက်ဆုံးရှုံးမှုတစ်ခုဖြစ်သည်ခီးမသွားနိုင်ရင်စာဖတ်ပါစာဖတ်သောသူသည်ခီးသွားရန်စိတ်ဆန္ဒဖြစ်ပေါ်ပေးလိမ့်မည်ကျွန်တော်စာအုပ်3အုပ်လူငယ်များအတွက်လမ်းပြအဖော်မွန်2010ကက်သလစ်အသင်းတော်သမိုင်း2011ယူပါယုံ3မားမယ်တော် 2014စာအုပ်တို့ကိုရေးသားနိုင်ခဲ့ခြင်းသည်အမေရိကန်ဥရောပနှင့်အာရှနိုင်ငံများသို့ခရီးသွားခဲ့ခြင်းကြောင့်ရေးသားပြည့်ခဲ့ခြင်းဖြစ်သည်အထက်ပါစာအုပ်များကိုဖတ်ရှုသူတို့ကနှစ်သက်လက်ခံကြောင်းအားပေးကြသဖြင့်ကျွန်တော်ဝမ်းသာရပါသည်တချို့ကနောက်စာအုပ်ဘရော့ထွက်မလဲဟူမေးရာကျွန်တော်မဖြေနိုင်ပါ။ဘာအကြောင်းများကိုရေးရမလဲဆိုတာကိုစဉ်းစားမရ။အာယုံမရဖြစ်နေပါသဖြင့်အနည်းငယ်ကြံ့ကြာသွားခဲ့ရပါသည်။2016ခုနှစ်တွင် Holy Land ကိုခရီးထွက်ရမှကျွန်တော်နောက်ရေးရမည့်စာအုပ်သည် Holy Land ဖြစ်ရမည်ဟုစဉ်းစားမိအာယုံခံမိသဖြင့်ရေးဖို့ပြင်ဆင်ခဲ့ပါသည်။သို့သောမရေးဖြစ်ခဲ့ပါယဟန်မင်းကြီးဖရန်စစ်မြန်မာနိုင်ငံသို့ကြွရောက်လာမည်ဟုသိရသောအခါအမတ်တရဤစာအုပ်ကိုရေးပြသွားရပါတော့သည်တစ်ချိန်တည်းမှာပင်ရွှေနှုတ်တော်ဟူသောဓမ္မတေးသချင်းခွေနှင့် Holy Land စာအုပ်ကိုလည်းတပြိုင်တည်းအားထုတ်လုပ်ဖြစ်ခဲ့ပါသည်တခါတည်းဤကဲ့သို့တွန်းအားပေးမှုများရှိမှသာကျွန်တော်ထားရေးပြလုပ်ဖြစ်သည် Holy Land စာအုပ်နှင့်ရွှေနှုတ်တော်ဂုဏ်တော်ချီးမွမ်းခြင်းဓမ္မတေးသချင်းခွေသည်ကျွန်တော်ဤအသက်50နှစ်ပြည့်အမှတ်တရလည်းဖြစ်ပါသည်အသက်လေးရလာပြီမို့အတိတ်ပင်ရှိတာလေးတွေလှုပ်ခြင်းပြောခြင်းရေးခြင်းပါသည်ကျွန်တော်ဤလှုပ်ဆောင်ဆက်ကပ်မှုတို့သည်မိတ်ဆွေတို့အတွက်အကျိုးရှိစေလိမ့်မည်ဟုယူသားစွာယုံကြည်မိပါသည်ဤစာအုပ်ဖြစ်မြောက်ရန်ကွန်ပျူတာဖြင့်စာရင်းနှိပ်ပေးသောကိုဂျက်ဖရီစာစီစာပြင်စာအုပ်ထုတ်လုပ်ပေးသောဘာဘရာချောစု NGM တို့အားကျေးဇူးတင်ပါသည်ဤစာမူကိုဖတ်ရှုအကြံပေးသောဆရာတော်ဂျွန်စောယောဟန်အားလည်းကျေးဇူးတင်ပါသည်ဖျားသခင်၏အရေးအဝါဒအောက်၌အားလုံးငြိမ်းချမ်းကြပါစေခရစ်တော်၌ Father Marcian တက်ကျော်22ရက်12လ2019ဣသရေလလူမျိုးတို့၏တမိုင်ထာဝရဖျားသခင်အကြောင်းပြောဆိုမည်ဆိုလျှင်ဣသရေလလူမျိုးတို့၏တမိုင်းကိုမလိလာပဲပြောလျင်ပြည့်စုံမည်မဟုတ်ပေ။ဂျူးလူမျိုးကို People of God ဖျားသခင်၏လူမျိုးတော်ဟုဓမ္မဟောင်းကျမ်းစာ၌ရေးသားထားချက်များကိုကျွန်ုပ်တို့ဖတ်ရှုကြရပေသည်။အကြောင်းမှာထာဝရဖျားသခင်ကိုကိုးကွယ်သောလူမျိုးများတွင်အာဗြဟံ၏မျိုးနွယ် Hebrew ဂျူးလူမျိုးသည်ပထမဆုံးသောလူမျိုးဖြစ်လေ၏။ထာဝရဖျားသခင်ကငါသည်တင်တို့၏ဖျားသင်တို့သည်ငါ၏လူမျိုးဖြစ်စေမည်ဟုအာဗြဟံနှင့်ဗြိဉ္ဉ်ချုပ်ဆိုခြင်းကြောင့်ဂျူးလူမျိုးများကိုဖျား၏လူမျိုးဟုအတိမတ်ပြုနိုင်ပါသည်ဂျူးလူမျိုးတို့၏တမိုင်းကိုလေးလာဖတ်ယူသောအခါအာဗြဟံမျိုးနွယ်မှဆင်းသက်သောမွေးဖွားသောလူမျိုးဖြစ်လေးလာဖတ်ယူခွင့်ရပေသည်ထာဝရဖျား၏သားတော်သခင်ခရစ်တော်လှည့်လည်ရာဒေသနာတော်ဟောကြားခဲ့သောအရက်ကိုတန်ရှင်းသောမြင်နေရာဖြင့်ခရိယန်တို့ကသတ်မှတ်ကား Holy Land ဟုခေါ်သည်ဂျူးလူမျိုးတို့၏ Holy Land သတ်မှတ်ချက်နှင့်မွတ်စလင်တို့၏ Holy Land သတ်မှတ်ချက်များကလည်းသူ့အထိပ္ပယ်နဲ့တူရှိလေသည်ခရစ်တော်၏လူမျိုးတော် The People of Christ ဖြစ်သောခရိယန်တို့အတွက်တန်မိုးထားသောဤတန်ရှင်းရာမြေ Holy Land ကတမိုင်းကျွဲဝသောမြေနေရာဖြစ်သည့်အလျောက်ကျွန်ုပ်တို့ခရိယန်များသိရှိကြွမ်းဝန်ဖြစ်သင့်မည်သည်ယနေ့ဣသရေလနိုင်ငံဟုခေါ်တွင်သောနေရာသည်
လူမျိုးနွယ်စုအမျိုးမျိုးနေခဲ့ဘူးသောအင်ပါယာအမျိုးမျိုးလက်အောက်ကျရောက်ခဲ့ဘူးသောနေရာဖြစ်ပေ၏။ဤအရက်တွင်ခရစ်တော်မပေါ်ခင်နှစ်တစ်ထောင်နီးပါးခန့်ကဟီဘရူးဂျူးလူမျိုးတို့နေထိုင်ခဲ့ပြီးခရစ်တော်ပေါ်ပေါက်ပြီးနှစ်ပေါင်း300အထိဂျူးတို့၏နယ်မြေများအဖြစ်သမိုင်းရှိခဲ့ဘူးသော်လည်းခရစ်ယာန်တို့အင်အားကောင်းလာသည်နှင့်အမျှဂျူးလူမျိုးတို့သမိုင်းမေးမိန်သွားခဲ့ဘူးပေသည်ခရစ်ယာန်တို့လက်ထဲမှ1096-1192ခုနှစ်တွင်ဖြစ်ပွားသောခရူးစိတ်စစ်ပွဲများအပြီးဟိုလီလန်သည်အော်တိုမန်အင်ပါယာထဲသို့ကျရောက်သွားသည်ပထမကမ္ဘာစစ်အပြီး1918ခုနှစ်တွင်ဗြိတိသျှတို့ကအော်တိုမန်အင်ပါယာကိုစစ်နိုင်သောအခါမှသာဟိုလီလန်သည်သမိုင်းစာမျက်နှာအသစ်ဖြစ်လာပေတော့သည်19ရာစုနောက်ပိုင်းတွင်ဂျူးလူမျိုးတို့၏ဇီယွန်ဝါဒခေါ်အမျိုးသားရေးလှုပ်ရှားမှုပေါ်ပေါက်လာသည်အဖိနိတ်ခံဂျူးလူမျိုးများလွတ်မြောက်ရေးနှင့်အစ္စရေးတိုင်းပြည်ပြန်လည်ထူထောင်ရေးအမျိုးသားလှုပ်ရှားမှုဖြစ်သည်ဂျူးလူမျိုးများသည်ကမ္ဘာအရရမှနေ၍ပါလက်စတိုင်းဒေသသို့ပြန်လည်ရွှေ့ပြောင်းလာကြသည်ဖြင့်အာရဗ်နှင့်ဂျူးလူမျိုးတို့၏ပြည်ပခတနေ့တစ်ခြားကြီးထွားလာသည်1948ခုနှစ်တွင်လွတ်လပ်သောအစ္စရေးနိုင်ငံထူထောင်ကြောင်းကြေညာပြီးနောက်ဥရောပနှင့်အာရဗ်နိုင်ငံများမှဂျူးများအစုအပြုံလိုက်အစ္စရေးနိုင်ငံသို့ပြန်လာကြသည်။တစ်ကမ္ဘာလုံးပြန်နေသောအစ္စရေးလူမျိုးအလုံး၏43ရာခိုင်နှုန်းသည်ယနေ့အစ္စရေးနိုင်ငံတွင်နေထိုင်ကြသည်။ရှေးခါနန်ပြည်ခေနန်သို့မဟုတ်ဂရီထားရမည်။ရှေးခါနန်ပြည်ကခရစ်တော်မပေါ်မီနှစ်ပေါင်း2000လောက်ကတည်းကတည်ရှိနေခဲ့ပြီးမက်ဒီတေရေးယန်းပင်လယ်အရှေ့ဘက်ရှိကုန်းမြေဒေသဖြစ်သည်ဓမ္မဟောင်းကျမ်းစာကမ္ဘာဦးကျမ်းနှင့် number chapter 34 genesis chapter 10 တို့တွင်ခါနန်မြေကိုလေဗနွန်တောင်ပိုင်းမှအီဂျစ်နိုင်ငံတိုင်အောင်နှင့်အရှေ့ဘက်တွင်ဂျော်ဒန်ကုန်းမြေညင်များတိုင်အောင်ဟူ၍ဖော်ပြထားသည်ခါနန်လူမျိုးတို့အကြောင်းနှင့်ဂျူးလူမျိုးများနှင့်ခါနန်လူမျိုးတို့၏စစ်ပွဲများအကြောင်း book of joshua prophet joshua ရေးသောစာအုပ်တွင်ဖတ်ရှုနိုင်ပေသည်ခါနန်အရက်ကိုပဝင်းကျင်လူမျိုးများဖြစ်သောအီဂျစ်ဟစ်တိုက်မစ်တန်နီအာစီးရီးယားတို့ကအမဲလိုပင်စိတ်ဝင်စားသိမ့်ပိုက်လိုကြသည်ခါနန်ဒေသသည်ယနေ့တည်ရှိနေသောလေဗနွန်အစ္စရေးပါလက်စတိုင်းဂျော်ဒန်အနောက်မြောက်ပိုင်းနှင့်ဆီးရီးယားအနောက်ဘက်ဒေသများပါဝင်သည်ခါနန်ပြည်ကိုဓမ္မဟောင်းကျမ်းစာတွင်ဂရီထားရနယ်မြေဟုဂျူးလူမျိုးတို့ကယုံကြည်ထားကြသည်ဖျားသခင်ကခါနန်ပြည်ကိုအာဗြဟံ၏မျိုးနွယ်တို့အားပေးမည်ဟုဂရီထားတော်မူသည်ဟုအစ္စရေးလူမျိုးတို့ကယုံကြည်သည်မိုးဆက်သေဆုံးပြီးနောက်ဂျိုးရှွာ၏ဦးဆောင်မှုဖြင့်ခါနန်ပြည်ကိုအောင်နိုင်ခြင်းအကြောင်းများကိုဂျောရှွာဂျက်ဂျက်စ်ဆမ်မြွယ်နှင့်ခင်းဓမ္မရာဇဝင်ကျမ်းများတွင်တွေ့ရသည်အစ္စရေးနိုင်ငံကြာဆုံးခြင်းခါနန်ပြည်ကိုအောင်နိုင်ပြီးနောက်တွင်အစ္စရေးဘုရင်နိုင်ငံတော် The Kingdom of Israel နှင့်ဂျူဒာဘုရင်နိုင်ငံတော် The Kingdom of Judah ဟူ၍ပေါ်ပေါက်လာသည်986 BC တွင်ဘာဘီလိုနီးယန်အင်ပါယာ၏ကျူးကျော်တိုက်ခိုက်မှုကိုဂျူဒာဘုရင်နိုင်ငံ The Kingdom of Judah ခံရကဂျူးလူမျိုးတို့နိုင်ငံဆုံးရှုံးခဲ့ရလေသည်ဤအကြောင်းကိုဂျူဒရိုနော်မီကျမ်း၌တွင်နိုင်မည်သည်ဘာဘီလုံဘုရင်နေမူဂျန်နေဇာနှစ်သည်ဂျူဒာနိုင်ငံကို986 BC တွင်သိမ်းပိုက်ခါဆော်လမွန်တည်ဆောက်ခဲ့သောဗိမာန်တော်ကြီးကိုဖျို့ဖျက်ပေး၏ဂျူးများကိုလည်းပြည်နေနံပေးခါဘာဘီလုံသို့ခေါ်ဆောင်သွား၏938 BC တွင်ပါရှန်ဘုရင်ဆိုင်ရပ်စ်ကဘာဘီလုံအင်ပါယာကိုအနိုင်ယူကာဘာသာရေးလွတ်လပ်ခွင့်ပေးသည်ဂျူးများကိုပြည်တော်ပြန်ခွင့်ပေးခဲ့လေသည်ဂျေရုဘာဘဲဥဆောင်၍ဂျူး 5,000 နီးပါးဂျူရီယာနယ်သို့ပြန်လာကာပြိုပြက်သွားသောဗိမာန်ကိုအစားပြန်လည်တည်ဆောက်ကြ၏333 BC တွင်မက်ချေဒိုနီးယန်ဘုရင်အလက်ဇန်ဒားဒီဂရိတ်သည်ပါရှန်အင်ပါယာကိုအနိုင်ယူကာဂျူရီယာနယ်သည်ဂရိအင်ပါယာထဲတစ်ဖန်ကျရောက်ပြန်လေ၏အလက်ဇန်ဒားဘုရင်ကွယ်လွန်ပြီးနောက်အင်ပါယာနှစ်ချမ်းခွဲကာဆလူစစ်အင်ပါယာနှင့်ပထလိုမစ်အီဂျစ်နောက်တွင်ဆလူစစ်အင်ပါယာထဲဝင်သွားသည်နှစ်ရာစု BC တွင်ဆလူစစ်ဘုရင်
Antiochus 4 က Hellenistic ဘာသာကိုးကွယ်မှုကိုနှစ်သက်၍ Jew ဘာသာကိုနှိတ်ကွက်လေ၏ Judea နယ်၌ဘုရင်မရှိတော့၍ Jew ဘုန်းကြီးများက Pharisee, Sadducee များ Pharisee, Sadducee and Essenes နှင့်အတူ Jew လူမျိုးများကိုအုပ်ချုပ်သည်ဗိမာန်တော်၏ယဟန်ချုပ်သည် Jew တို့၏ဘုရင်သဘွဲဩဇာရှိသည်64 BC တွင်ရောမအစ်ဘိုးချုပ် Pompey ဂရိအင်ပါယာကိုအောင်နိုင်ကာအလက်ဇန်ဒရီးယားမြို့တော်ကို49 BC တွင်သိမ်းယူသည်ဂျူဒာပြည်နယ်ကို Herod the Great ကိုအုပ်ချုပ်စေသည် Herod နန်းဆက်က39 BC မှ680ခုနှစ်ထိရှိခဲ့သည် Herod the Great လက်ထက်တွင်ဂျူးတို့၏ဒုတိယဗိမာန်တော်ကြီးကိုတိုးချဲ့မော်မန်ဆောက်လုပ်ခဲ့သည့်ဖြင့် Herod ဗိမာန်ဟုအမည်တွင်သည်AD 600စုတွင်ဂျူဒာပြည်ကိုရောမပြည်နယ်အတွင်းသို့သွတ်သွင်းခြင်းခံရသည်။ထို့ကြောင့်ဂရိရောမလူမျိုးများနှင့်ဂျူဒီယာနယ်သားတို့ပြဿနာကနောင်တွင်ပို၍တင်းမာလာလေ၏။ခရစ်ယာန်ဘာသာပေါ်ပေါက်လာခြင်းသခင်ယေရှုသည်ဟေရုနန်းဆက်နောက်ဆုံးနှစ်များတွင်မှဂျူဒီယာပြည်ဘက်သလဟင်မြို့တွင်မွေးဖွားလာခဲ့သူဖြစ်သည်။ယောမမြို့တော်ဝန်ပွန်ရှက်စ်ပိုင်လေပီလာတူမင်းလက်ထက်35 AD တွင်သခင်ယေရှုသည်နိုင်ငံရေးဆွဲချက်ဖြင့်အသက်ခံရသည်သခင်ယေရှု၏တပည့်တော်12ပါးနှင့်တန်ပေါ်လူတို့ကသခင်ယေရှုကိုဖျားသခင်၏သားတော်ဟုဟောပြောတော်သင်ကဂျူးဘာသာမှခရစ်ယာန်ဘာသာဟု၍ဘာသာအသစ်တစ်ခုကိုမွေးဖွားလိုက်ကြလေ၏ AD 50ပြည့်နှစ်တွင်ယေရုရှလင်ကောင်စီမှတန်ပေါ်လူ၏ဥဆောင်မှုဖြင့်ဂျူးတို့၏အေးပြားလီချင်းမင်္ဂလာနှင့်ထိုရက်ကျမ်း၏တုံသင်မှုတို့ကိုစွန့်ပေးကာခရိယန်ဘာသာ၏တုံသင်မှုအသစ်တို့ကိုစတင်သင်ကြားလေ၏တပည့်တော်ကြီးပေတရုသည်ခရိယန်အသင်းတော်၏ပထမဦးဆုံးယဟန်မင်းကြီးပုပ်ဖြစ်လာသည်ဂျူးတို့၏ပုံကံမှုများ66 AD တွင်ဂျူဒီယာနယ်ရှိဂျူးများကယောမတို့အားပုံကံကဣသရေလပြည်နယ်ထူထောင်ရန်ကြိုးပမ်းသည်69-80 AD တွင်ယောမတို့ကဂျေရုရှလင်ကိုဝိုင်းဝန်းလုပ်ကြံသည်82-83 AD တွင်ဂျေရုရှလင်မြို့ကြားဆုံးကလူတသန်းနီးပါးတည်ကြည်ပျက်စီးသည်ဟုသမိုင်းပညာရှင်ဂျိုစဖက်ကဆိုသည်ယောမတို့ကဗိမာန်တော်ကြီးအပါအဝင်ဂျေရုရှလင်မြို့နေရအတော်များများကိုဖျက်ဆီးပစ်လေသည်115 AD မှ119 AD တွင်လီဗျာ၊အီဂျစ်၊ဆိုင်းပရပ်စ်နှင့်မက်ဆိုပိုတေးရီးယားရှိဂျူးတို့ကယောမကိုပုံကန်ကြပြန်လေ၏။ဤအချိန်တွင်နှစ်ဖက်စလုံးအကြအဆုံးများသည်။အဆုံးတွင်ယောမတို့အနိုင်ရကဆိုင်းပရပ်စ်မှဂျူးအလုံးနှင်းထုတ်ခံရသည်။132ခုနှစ်တွင်ယောမအင်ပါယာဟာဒရီယန်ကဂျေရုဆလင်ကိုအီလီယာကပီတိုလီနာဟုအမည်သစ်ပေးကဂျူးတို့၏သမိုင်းကိုဖျောက်ရန်ကြိုးပမ်းသည်ဂျူးတို့၏ဗိမာန်နှင့်ကဲ့ရက်ဂျူပီတာနှစ်ဖျားဗိမာန်ကိုတိဆောက်သည်ဂျူးများကိုလည်းဂျေရုဇလင်သို့သွာလာခွင့်ပေးလေ၏ဂျူဒီယာနယ်ကိုပါလက်စတိုင်းနယ်ဟုယောမတို့ကမှဲ့လေ၏132-136ခုနှစ်တွင်ဂျူးလူမျိုးကောင်းဆောင်ဆိုင်မွန်ဘာဂိုဘတ်ဆိုသူဦးဆောင်၍ယောမတို့ကိုတော်လှန်ရေးကြီးတစ်ခုစတင်ပုံကန်သည်ပါလက်စတိုင်းဟုအမည်ပေးထားခြင်းကိုဣသရေလပြည်နယ်ဟုပြန်မှဲ့ခေါ်ရန်ကြိုးပမ်းသည်ဤပုံကံမှုတွင်ဂျူးခရိယန်တို့ကမပါဝင်မဲနေသည်ယောမအင်ပါယာရှင်အာဒရီယန်ကဂျူးတို့၏ပုံကံမှုကိုနှိမ်နင်းနိုင်ခဲ့လေသည်ထို့နောက်ဂျူဒီယာနယ်မှဂျူးများကိုနင်းနင်းတန်းပေးလေသည်၄ရာစုအစပိုင်းတွင်ယောမအေဂရစ်ကွန်စတန်တိုင်းသည်ခရိယန်တို့အားနှိတ်ကုပ်မှုများကိုရက်စဲစေသည်ကွန်စတန်တီနိုပယ်ကိုမြို့တော်ဖြစ်တည်ဆောက်ခါအရှေ့ပိုင်းယောမအင်ပါယာကိုခွဲထုတ်သည်ခရိယန်ဘာသာကိုတရားဝင်တိုင်းပြည်ဘာသာဖြစ်သတ်မှတ်သည်ဂျေရုရှလင်မြို့အမည်ကိုပြန်လည်ခေါ်ဝေါ်စေကာခရိယန်မြို့တော်ဖြစ်စေသည်ဂျေရုရှလင်မြို့တွင် Church of the Nativity နှင့် The Church of the Holy Sepulchre ကိုတည်ဆောက်ရာယနေ့တိုင်တွေ့ရှိနိုင်သည်ဂျူးများကိုဂျေရုရှလင်မြို့ထဲနေထိုင်ခွင့်မပေးတော့လဲလေပတ်ခွင့်ကိုထားပေး၏390ခုနှစ်တွင်အရှေ့နှင့်အနောက်ယောမအင်ပါယာနှစ်ချမ်းကွဲလေသည်အရှေ့ဘက်တွင်
Byzantine Empire ဟူ၍ပေါ်ပေါက်လာပြီး Greek Orthodox Christian ဘာသာထွန်းကားသည်9ရာစုတွင်အနောက်ဘက်ရောမ Empire ပြိုကွဲသည် Roman Catholic အသင်းတော်ကရောမမြို့ကိုဗဟိုပြု၍ကြီးထွားလာသည်အစ္စလမ်ဘာသာထွန်းကားခြင်း634-636ခုနှစ်တွင်အာရဗ်တို့ကပါလက်စတိုင်းနယ်မြေများကိုတိုက်ခိုက်သိမ်းပိုက်ခါယောမတို့အုပ်ချုပ်မှုကိုအဆုံးသတ်စေခဲ့သည်ခရစ်ယာန်ဘာသာအစားအစ္စလမ်ဘာသာကိုအဓိကဘာသာအဖြစ်ပြောင်းလဲလေ၏1099ခုနှစ်တွင်ယောမကက်သလစ်အသင်းတော်ကဦးဆောင်၍ဥရောပခရစ်ယာန်နိုင်ငံများပါဝင်သောခရူးစိတ်စစ်ပွဲကိုနှစ်ပေါင်း200နီးပါးမွတ်စလင်တို့နှင့်ဟိုလီလန်ပြန်ရာရေးတိုက်ခိုက်ကြလေ၏1291တွင်ခရစ်ယာန်တို့သိမ်းပိုက်နေမြေများပြန်လည်လက်လွတ်လိုက်ရကခရူးစိတ်စပွဲပြီးဆုံးသွားလေ၏1291-1519ကာလများသည်မန်လုခ်ဆူဒန်ခေါ်အီဂျစ်နယ်ဝင်များမွတ်စလင်စစ်သူကြီးများတကိုးထွားကစီးရီးယားဟီဘရွန်အပါအဝင်ပါလက်စတိုင်းဒေသများကိုအုပ်ချုပ်သည်ဂျူးများနှိပ်ကိုခံရခြင်းဥရောပတွင်ခရူးစိတ်စပွဲကြာဆုံးမြေနောက်ဂျူးများကိုနှိပ်ကိုခြင်းများအင်္ဂလန်ပြင်သစ်နှင့်စပိန်တို့တွင်အကြီးအကျယ်ဖြစ်ပေါ်သည်ဥရောပတွင်ဂျူးလူမျိုးများဖိနှိပ်ခံရမှုကြောင့်အော်တိုမန်အင်ပါယာပိုင်ဒေသများသို့ရွှေ့ပြောင်းခြင်းများရှိလေသည်1519-1920တွင်အော်တိုမန်အင်ပါယာဟူ၍တူရကီဘွားဆူဒန်ဘာလင်းတကိုးကြီးထွားကာအင်ပါယာထူထောင်သည်ပါလက်စတိုင်းဒေသသည်မွတ်စလင်အုပ်ချုပ်မှုအောက်တွင်နှစ်ပေါင်း400နီးပါးကျရောက်ခဲ့လေ၏19ရာစုနှစ်များတွင်အနောက်ဘက်ဥရောပနိုင်ငံရှိဂျူးများသည်နိုင်ငံသားဖြစ်ခွင့်ခံစားရကလွတ်လပ်မှုရှိလာသည်အရှေ့ဘက်ဥရောပရှိဂျူးများကဆက်လက်ကြုံတွေ့နေရစဉ်ဖြစ်သည်ကမ္ဘာတဝန်းပြန့်နှံ့နေသောဂျူးလူမျိုးတစ်ဝက်ကျော်မှရုရှားအင်ပါယာထဲမှနေထိုင်ကြသည်ဇင်ယွန်ဝါရီမွေးဖွားခြင်းအဖိနှိတ်ခံဂျူးတို့သည်အမေရိကန်နိုင်ငံသို့ခိုလုံဝင်ရောက်ကြလေသည်အမေရိကန်ရောက်ဂျူးများကဇင်ယွန်ဝါရီကိုမွေးဖွားကာအစ္စရေးနိုင်ငံပြန်လည်ထူထောင်ရေးလှုပ်ရှားမှုများပြုလုပ်ကြသည်1882-1903ခုနှစ်အတွင်းဂျူး 35,000 ခန့်ဂျူဒီယာနယ်များသို့ပြန်လည်အခြေချသည်ယေရုရှလင်တွင်ဂျူးအများစုနေထိုင်တော်လဲနယ်မြေတစ်ခုလုံးကမွတ်စလင်အများစုဖြစ်နေသည်အာရဗ်ခရစ်ယာန်များလည်းအများစုရှိသည်1904-1914တွင်ဂျူး 4,000 ခန့်ဒုတိယအကြိမ်ပြန်လာအခြေချသည်ဂျူးအများစုမှာရုရှားနှင့်ပိုလန်မှပြန်ပြောင်းလာကြသူများဖြစ်သည်1909ခုနှစ်တွင်ယနေ့အစ္စရေးမြို့တော်ဖြစ်လာမည့်တယ်လ်ဗစ်တွင်ဂျူးလူမျိုးဟီဘရူးစကားပြောမျိုးဖြင့်ဂျူးအဖွဲ့အစည်းတို့ကတည်ထောင်နိုင်ခဲ့လေ၏ပထမကမ္ဘာစစ်ဤသို့ဖြင့်1918ခုနှစ်တွင်ပထမကမ္ဘာစစ်ကြီးဖြစ်သောအခါဂျူးလူမျိုးတို့ကဂျာမန်ဘက်မှနေ၍ရုရှားကိုတိုက်ခိုက်ပေးသည်ဂျူးတို့ကရုရှားကိုဂျူးတို့၏အဓိကရန်သူအဖြစ်သတ်မှတ်ထားသည်ဗြိတိန်နိုင်ငံတွင်ဗြိတိရှအစိုးရကအော်တိုမန်အင်ပါယာကိုတိုက်ခိုက်ရန်ဂျူးလူမျိုးတို့၏အကူအညီကိုလိုအပ်သည်ဗြိတိရှအစိုးရကဇီယွန်ဝါရီကိုနားလည်မှုပေးကာဂျူးလူမျိုးများတိုင်းပြည်ပြန်လည်ထူထောင်နိုင်ရေးကိုအားပေးသည်1919နှောင်းပိုင်းတွင်ဆီးရီးယားတောင်ပိုင်းမှတူရကီတို့ကိုဗြိတိရှနှင့်ပြင်သစ်တို့ကမောင်းထုတ်ခါအော်တိုမန်အင်ပါယာအုပ်ချုပ်မှုကိုအဆုံးသတ်စေသည်ဗြိတိရှနိုင်ငံသားရေးဝန်ကြီးလော့ဒ်ဘဲလ်ဖောကကြော်ညာချက်တစ်စောင်ထုတ်ပြန်ရ၌ပါလက်စတိုင်းဒေသကိုဂျူးလူမျိုးများ၏အင်အားနေရာဖြစ်သတ်မှတ်ပေးကြောင်းပါဝင်သည်ပါလက်စတိုင်းဒေသနယ်နိမိတ်ကိုပြင်သစ်နှင့်သဘောတူညီချက်ယူကာဗြိတိရှအစိုးရအုပ်ချုပ်သောနယ်မြေအဖြစ်သတ်မှတ်သည်ဤဘဲလ်ဖောကြေညာချက်ကို1922ခုနှစ်တွင် League of Nations နိုင်ငံပေါင်းစုံအဖွဲ့ကြီးကအတည်ပြုသည်အာရဗ်တို့ကမကျေနပ်တဲ့ဖြင့်ပါလက်စတိုင်းအမျိုးသားရေးဝါဒလှုပ်ရှားမှုပေါ်ပေါက်စေသည်1924ခုနှစ်မှ1929ခုနှစ်အတွင်းဂျူးလူမျိုး 8,200 ကျော်ထပ်မံရောက်ရှိလာကြသည်1925ခုနှစ်တွင်ဂျေရုဇလင်တွင်ဟီဘရူးတက္ကသိုလ်တစ်ခုနှင့်ဟိုင်ဖာတွင်နည်းပညာတက္ကသိုလ်တစ်ခုဖွင့်လှစ်နိုင်သည့်အထိဂျူးတို့ကစွမ်းဆောင်နိုင်ခဲ့ကြသည်ဗြိတိရှတို့ကလူအများစုအာရဗ်တို့အား
ပါလက်စတိုင်းနယ်မြေအုပ်ချုပ်ခွင့်ကိုညှင်းဆန်ကဂျူးတို့အားမြေတောင်မြောက်ပေးခဲ့လေသည်1929ခုနှစ်မှ1938ခုနှစ်တွင်နောက်ထပ်ဂျူးလူမျိုး2,500ပါလက်စတိုင်းနယ်မြေသို့ထမံရောက်ရှိလာသည်ပြောင်းရွှေ့လာသူအများစုမှာဥရောပမှဖြစ်ပြီးပညာတတ်များစွာပါဝင်သည်ဖက်စစ်ဝါရီနှင့်ဂျူးဟစ်တလာ၏ဖက်စစ်နာဇီတို့ဥရောပတွင်တကူကြည်လာသောအခါဂျူးလူမျိုးများသည်အခွင့်အရေးများရုပ်သိမ်းခံရကာဖိနှိပ်မှုများကိုပြင်းစွာခံရလေသည်ဂျူးလူမျိုးများပြောင်းရွှေ့လာမှုနှင့်နာဇီအစိုးရ၏ဂျူးမုန်တီးရေးဝါဒဖြန့်မှုကြောင့်1936-39ခုနှစ်တွင်ပါလက်စတိုင်းရှိအာရတ်တို့ပုံကန်ဆန္ဒပြမှုဖြစ်လေ၏နိုင်ငံတော်ဆန္ဒပြမှုကြီးဖြစ်ပေါ်ကဗြိတိရှအုပ်ချုပ်မှုအဆုံးသက်ရေးကိုတောင်းဆိုကြသည်ဥရောပမှဂျူးများကဖိနှိပ်မှုများကြောင့်ဥရောပမှထွက်ခွာရန်ကြိုးစားတော်လဲသူတို့အားလက်ခံမည့်နိုင်ငံကမရှိပေ။အာရတ်တို့၏ဆန္ဒပြမှုများကြောင့်ဗြိတိရှတို့ကလည်းဂျူးများပါလက်စတိုင်းမဝင်လာအောင်ပိတ်ထားရပြန်သည်။စကူပြူကြီးညာစာရန်ပါလက်စတိုင်းကိုပူရဲအုပ်ချုပ်သောအာရတ်နှင့်ဂျူးများကို1939တွင်စကူပြူကြညာစာရန်တစ်ခုကိုဗြိတိရှကအဆိုပြုသည်1940-44ခုနှစ်အတွင်းဂျူးလူမျိုး9,500ကိုပါလက်စတိုင်းနယ်မြေထဲဝင်ခွင့်ပေးပါမည်1944ခုနှစ်နောက်ပိုင်းတွင်ဂျူးများလာရောက်ခွင့်ကိုအာရတ်အာနာပိုင်တို့ခွင့်ပြုချက်ရယူရမည်ဟူ၍ဖြစ်သည်ဤစာရန်ကိုအာရယောဂျူးတို့ကပါသဘောမတူကြခြင်းဒုတိယကဘာစစ်ဤသို့ဖြင့်ဒုတိယကမ္ဘာစစ်ကြီးဖြစ်လာသောအခါဂျူးလူမျိုးစစ်တပ်ကဗြိတိရှစစ်တပ်ဘက်မှဝင်ရောက်တိုက်ခိုက်ပေးသည်ပါလက်စတိုင်းအာရဂေါင်းဆောင်မက်ဖတီအော့ဖ်ဂျေရုရှလင်ကဥရောပတွင်နာဇီဘက်မှဝင်တိုက်ပေးလေ၏အစာအုပ်ပိုင်းတွင်ဗြိတိရှတို့ကဂျူးတို့ကိုလက်နက်တပ်စင်ပေးရန်ဆန္ဒမရှိတော့လေ1944ခုကြားမှဂျူးတပ်မတစ်ခုကိုအီတလီစစ်မြေပြင်တွင်ဆင်နွှဲရန်ဖွဲ့စည်းပေးလေသည်ဂျူးလူမျိုး 1.5 သန်းသည်ဒုတိယကမ္ဘာစစ်တွင်ဆိုဗီယက်နှင့်အမေရိကန်တို့ထံဝင်ရောက်စစ်မှုထမ်းပေးခဲ့ကြသည်ဂျူး2သိန်းနီးပါးသည်ဆိုဗီယက်စစ်မြေပြင်တွင်နာဇီတို့ကျူးကျော်မှုကိုခုခံရင်းတေဆုံးကြသည်ကြံရှိသောစစ်ပြန်တို့ကနောက်တွင်အစ္စရေးတိုင်းပြည်အတွက်တိုက်ပွဲဝင်ရန်အသင့်ရှိကြလေသည်1939မှ1945နာဇီဟစ်တလာအစိုးရအုပ်ချုပ်ချိန်အတွင်းဥရောပရှိဂျူးများကိုစနစ်တကျတပ်ဖြတ်ခဲ့ရာဂျူး6သန်းခန့်တည်ကြည်ပျက်စီးခဲ့ရသည်ကမ္ဘာအရရတွင်ဖိနှိပ်ခံရမှုများကြောင့်ဂျူးတို့၏ဇီယွန်ဝါရီလှုပ်ရှားမှုအပေါ်တပ်ဝင်ယုံကြည်သူများလာသည်ဤကအစ္စရေးနိုင်ငံထူထောင်ရေးဖြစ်သည်ဒုတိယကမ္ဘာစစ်ကြီးကြောင့်ဗြိတိရှအင်ပါယာချိနဲ့သွားခဲ့ရသည်အရှေ့အလယ်ပိုင်းတွင်အာရတ်ကမ္ဘာမှရေနံကိုမိခိုလာရသည်ပြည်တယ်တွင်လေဘာပါတီအနိုင်ရသောအခါပါလက်စတိုင်းတွင်ဂျူးပြည်နယ်ထူထောင်ရေးကိုလေဘာပါတီကဟိုယခင်ကလေးကထောက်ခံခဲ့သဖြင့်ယခုအခါပို၍ဖြစ်လာနိုင်မွဲဖြစ်သည်ဥရောပမှဂျူးတို့ကပိတ်ဆို့တားဆီးမှုများကိုဖျက်ချော၍ပါလက်စတိုင်းနယ်သို့တိုးဝင်လာကြလေတော့သည်အာရတ်နိုင်ငံများမှဂျူးများကလည်းပါလက်စတိုင်းသို့ရွှေ့ပြောင်းလာကြသည်ထို့ဖြင့်ဒုတိယကမ္ဘာစစ်ကြီးပြီးသောအခါပါလက်စတိုင်းရှိလူဦးရေ33ရာခိုင်နှုန်းမှာဂျူးလူမျိုးများဖြစ်လာပေတော့သည်ဇီယွန်ဝါရီသမားများကလွတ်လပ်ရေးရရှိရန်ဗြိတိရှအစိုးရကိုတပုံထတော်လှန်ကြသည်ကမ္ဘာကုလသမဂ္ဂနှင့်ပါလက်စတိုင်းဒေသ1948ခုနှစ်တွင်ဗြိတိရှလေးပါအစိုးရကမကြာခင်ကမှဖွဲ့စည်းခဲ့သောကမ္ဘာကုလသမဂ္ဂသို့ပါလက်စတိုင်းပြည်ထနာကိုတင်ပြဆွေးနွေးရန်သဘောတူခဲ့လေသည်1948ခုနှစ်ဧပြီလ2ရက်နေ့တွင်ဗြိတိရှအစိုးရကကုလသမဂ္ဂညီလာခံကြီးမှနေ၍ပါလက်စတိုင်းပြည်ထနာကိုဖြည့်ရှင်းပေးပါရန်တောင်းဆို၏ကုလသမဂ္ဂအထူးကော်မတီကပါလက်စတိုင်းအရေးကိစ္စကိုစုံစမ်းသုံးသပ်ပြီးနောက်လွတ်လပ်သောအာရဗီနယ်နိုင်ငံတကာမှကြီးစုဆောင်ရှောက်သောဂျေရုရှလင်မြို့တော်အစီအစဉ်များကိုအကြံပြုတင်ပြလေ၏သို့သောအကောင့်ထဲဖော်ခြင်းမှာညီသူမျှမစွမ်းဆောင်နိုင်ခဲ့ကြပေ1948ခုနှစ်မေလတွင်ဗြိတိရှတို့၏ပါလက်စတိုင်းဒေသအုပ်ချုပ်မှုကိုအဆုံးသတ်ကာတံများပြန်ရုပ်သိမ်းသွားသည်ကုလသမဂ္ဂ၏နယ်မြေခွဲခြားမှုဆုံးဖြတ်ချက်ကိုသဘောမတူ၍
ပါလက်စတိုင်းဒေသအတွင်းပြည်တွင်းစစ်ဖြစ်ပွားလေသည်ပါလက်စတိုင်းဂျူးပြည်တွင်းစစ်ပါလက်စတိုင်းနှင့်ဂျူးလူမျိုးတို့ဖြစ်ပွားသောစစ်ပွဲတွင်သိန်းနှင့်ချီသောအာရဗ်လူမျိုးများဟိုင်ဖာဂျာတာနှင့်ဂျေရုဇလင်မျိုးများကိုဆွန့်ခွာကာအိမ်နီးချင်းအာရဗ်နိုင်ငံများသို့ထွက်ပြေးကြရသည်ပြည်တွင်းစစ်အတွင်း25,000မြောက်သောပါလက်စတိုင်းအာရဗ်တို့ထိုင်ပေရီယက်ဟိုင်ဖာဆာဖက်ဘီဇန်ဂျေဖာနှင့်အာဆဲတို့ကိုဆွန့်ခွာသွားကြရသည်ဤများများပြားသောအာရဗ်များပါလက်စတိုင်းကိုဆွန့်ခွာကာအခြားအာရဗ်နိုင်ငံများသို့ခိုးလုံလာမှုကြောင့်ပါလက်စတိုင်းအရေးကိုအာရဗ်ကဘာကပါဝင်ဆွတ်ဖက်စရာဖြစ်လာပေတော့သည်ဤကဲ့သို့အခြေအနေများတင်းမာနေစဉ်မှာပင်ဣသရေလကလွတ်လပ်သောနိုင်ငံထူထောင်ချောင်းကျင်ညာရမှအာရဗ်ဣသရေလစစ်ပွဲကြီးဖြစ်လေသည်အရှေ့အလယ်ပိုင်းဒေသဖြစ်ပွားနေသောအာရဗ်ဣသရေလပြည်ထနာသည်ယနေ့တိုင်ကဘာကြီးအတွက်ကောင်းခဲစရာအပြေရှားများသောပြည်ထနာဖြစ်တည်ရှိနေစေဖြစ်သည်အပိုင်း၁ဒီမှာပဲပြီးဆုံးပါပဲရှင်